အစိုးရနဲ့အပြည့်အခက်ရဲစေဖို့အတွက်ကချင်အမျိုးသားလူမျိုးရေးအဖွဲ့ KIA ဝန်အနေနဲ့အချိန်မတက်မရသေးကြောင်းနိုဝင်ဘာလ၂ရက်နေ့ညပိုင်းကလိုင်းစာထိပ်သီးဆွေးနွေးပွဲအပြီးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာ KIAအနေနဲ့ကတော့အပြည့်အခက်ရစေးစာချုပ်တက်တက်ကိုမလုပ်ချင်ပေအပြည့်အခက်ရစေးစာချုပ်ဆိုတာလက်မှတ်ကင်ထားတဲ့အဖွဲ့နှစ်ဖွဲ့ကြားတွေကခရီးကဝတ်တာဖြစ်ကြောင်းအခြားသူတွေပါပါဝင်နိုင်ပြီးတော့ရှေ့ဆက်ပြီးသွားနိုင်မယ့်အစီအစဉ်တွေအတွက်ချုပ်ဆိုတဲ့ခရီးကဝတ်မျိုးကိုသာ တနင်္ဂနွေနေ့အပြည့်ရဲ့ဆိုင်ရာညှိနှိုင်းရေးအဖွဲ့လှုပ်ဆောင်ချက်တွေအပေါ်မှာဒါမူတည်မှာဖြစ်ပါတယ်။ဘိုးချုပ်ခွင်မော်ကဘဲချိန်မှာလက်မှတ်ရေးထိုးနိုင်မလဲဆိုတာကစက်သုံးအဖွဲ့ကနေပြီးဘလောက်အထိဆောင်ရွက်နိုင်ပြီးအစိုးရနဲ့ဘလောက်ဆွေးနွေးနိုင်တယ်လဲဆိုတာနဲ့၎င်းတို့ဘက်ကဘလောက်ညှိနှိုင်းတယ်လဲဆိုတဲ့အပေါ်မှာမူတည်ပြီးအချိန်ကိုပြောနိုင်မှာဖြစ်တယ်လို့
RCSS SSA အဖွဲ့ကလွှဲပြီးလိုင်စာထိပ်သီးဆွေးနွေးပွဲကိုတက်ရောက်ခဲ့တဲ့တိုင်းရင်းသားလက်နက်ကိုင်အဖွဲ့26ဖွဲ့ကလက်မှတ်ရေးထိုးခဲ့ပါတယ်။တိုင်းရင်းသားလက်နက်ကိုင်တွေရဲ့လိုင်စာထိပ်သီးဆွေးနွေးပွဲရလဒ်ကိုအစိုးရရဲ့ငြိမ်းချမ်းရေးကိုယ်စားလှယ်တွင်နဲ့တိုင်းရင်းသားလက်နက်ကိုင်ခေါင်းဆောင်များညှိနှိုင်းမဲ့ငြိမ်းချမ်းရေးဆွေးနွေးပွဲကိုမြစ်ကြီးနားမြို့မှာပြုလုပ်သွားမှာဖြစ်